ကျွန်တော်တို့အားလုံးကသဘာဝအလှတရားကြီးကိုခံစားဖို့မျက်စိလဲလို့သလိုတာယာနာပြောပဲကောင်းတဲ့အတန်တွေလူချင်းချင်းဆက်သွယ်တဲ့အတန်တွေကိုကြားရဖို့လည်းအကြအာယုံလဲလိုပါတယ်။တကယ်လို့မှကျွန်တော်တို့ကစကားမပြောနိုင်ဘူးဒါမှမဟုတ်ရင်မမြင်ရဘူးဆိုရင်တော့ဒါဟာဘဝမှာနေရတာပုံမှန်ထက်တော့အများကြီးခက်ခဲပါလိမ့်မယ်။ညနေနေဝင်ခြင်းရဲ့အလှတရားတွေကိုကျွန်တော်တို့ခံစားနိုင်တော့မှမဟုတ်သလိုပင်လယ်ပြင်တွေကိုဝင်သွားတဲ့နေလုံးကြီးကိုလည်းကျွန်တော်တို့မြင်နိုင်တော့မှမဟုတ်ပါဘူး။ဒီလိုမျိုးတာယာလှပနေတဲ့ကဘာကြီးကိုမမြင်ရတော့ဘူးဆိုတာကိုစိတ်ကူးလို့မရတော့အောင်တော့မှစိတ်ညစ်စရာကောင်းမယ်ဆိုတာကအသေးချာပဲဖြစ်ပါတယ်။ဓာတ်ထပ်ပူဆိုတာကတော့တင်ချစ်နေတဲ့တယောက်ယောက်ကိုတင်ကမမြင်နိုင်တော့ဘူးဆိုရင်တင်းရဲ့သားသမီးတွေကပထမခြေလန်းစပြီးတော့လမ်းလျှောက်တာကိုတင်းမှမမြင်နိုင်တော့ဘူးဆိုရင်မိသားစုဘဝမှာပျော်ရွှင်စရာတွေဆုံရှုံပြီးဘဝဟာစိတ်ဆင်းရဲဒုက္ခရောက်စရာတွေဖြစ်နေမှာပါ။ကျွန်တော်တို့အတွက်အရင်စိတ်ညစ်စရာကောင်းတယ်လို့တွေးကြည့်နိုင်ပေမဲ့ဒါဟာမျက်စိမမြင်တဲ့သူတွေအတွက်ကတော့နေစဉ်ကြုံတွေ့နေရတဲ့အမှန်တရားတစ်ခုဖြစ်ပါတယ်။စဉ်းစားကြည့်ပါဒီလိုမျိုးမျက်စိမမြင်နိုင်တဲ့လူတွေကပထမအဆုံးအချိန်စပြီးမြင်ရမယ်ဆိုဘလောက်တောင်သူတို့ရဲ့စိတ်ထဲမှာဝမ်းသာကြည်နူးမှုတွေရှိနေမလဲ။ကိုယ့်ရဲ့သားသမီးလေးကိုပထမအဆုံးအချိန်မြင်ရမယ်။မိန်းကလေးတစ်ယောက်ကသူ့ကိုယ်သူပထမအဆုံးအချိန်မြင်ဘူးမယ်ဆိုရင်ဒါဟာအလွန်ကိုမှဝမ်းနဲ့ဝမ်းသာဖြစ်စရာကောင်းပါပါ။ဟုတ်ကဲ့ပါဒီနေ့ဗီဒီယိုမှာတော့ကျွန်းတက်တာကနေပြီးတော့ဒီလိုမျိုးမျက်စိမမြင်ရကနေပထမအဦးဆုံးအချိန်မြင်လာတဲ့လူတွေရဲ့ကြည်နူးပြီးမျက်ရည်ဝဲစရာကောင်းတဲ့အခိုက်အတန့်လေးတွေကိုစူးစီးပြီးတင်ဆက်ပေးထားပါတယ်။ဗီဒီယိုလေးမစခင်တခုတတိပေးလိုတာကတော့မျက်ရည်ခိုင်မှဒီဗီဒီယိုလေးကိုကြည့်ကြပါနော်။အားလုံးခဏနေဗီဒီယိုလေးစပါမယ်။My name is Gene Purdy. I live in Denver, Colorado with my beautiful wife, Joy, our one-year-old son, Lincoln, and I suffer from Stargardt's disease. Stargardt yoga ဆိုတာကကျိန်းစာဆန်တဲ့ယောဂတစ်မျိုးပါ။သူဟာကျွန်တော်တို့ရဲ့အမြင်အာရုံကိုအလွန်အမင်းကိုဝေဝါးသွားပြီးတော့ဘာမှမမြင်နိုင်ရလောက်အောင်အထိကိုမှုံသွားတဲ့ယောဂပဲဖြစ်ပါတယ်။Jim Perry ကတော့ဒီယောဂကိုသူစပြီးတော့ခံစားခဲ့ရတာသူ့ရဲ့စေကျော်သက်အရွယ်လေးမှာတင်ဖြစ်ပါတယ်။အစိုးဆုံးကိုပြောရမယ်ဆိုရင် Jim ကသူ့မင်္ဂလာဆောင်တဲ့နေ့မှာတော့သူ့ရဲ့အမျိုးသမီးကဘလို့ရုပ်ရည်တင်ပြင်ရှိတယ်ဆိုတာကိုသူကမသိပါဘူး။ဒါအပြင်ကိုသူတို့သားလေးရလာတဲ့အခါမှာလဲသူဟာသူ့ရဲ့သားလေးရဲ့မျက်နှာကိုလုံးဝကိုမမြင်နိုင်ခဲ့ပါဘူး။သူ့အမြင်တွေကလုံးဝကိုဝါတာနေပြီးတော့အလုံးကတရားဝင်သတ်မှတ်ထားတာကတော့သူဟာလုံးဝကိုမျက်စိကွယ်နေတဲ့သူတယောက်လို့သာသတ်မှတ်ထားကြပါတယ်။သူ့အမျိုးသမီးဖြစ်တဲ့ Joy ကဒီလိုမျိုး Stargardt ယောဂခံစားနေရတဲ့ဝေဒနာရှင်တွေကိုကူညီတဲ့ volunteer လုပ်ရာကနေစတင်တွေ့ရှိခဲ့ကြတာပါ။နောက်ဆုံးမှာတော့သူ့အမျိုးသမီးရဲ့ဆက်သွယ်စူးစမ်းမှုတွေနဲ့ဤပညာမြင့်အထူးပြုလုပ်ထားတဲ့စက်ပစ္စည်းတစ်ခုကိုတက်ဆင်ပြီးတော့သူ့ရဲ့အမျိုးသမီးဟာသူ့နဲ့သူ့ရဲ့သားလေးကိုမြင်နိုင်အောင်လုပ်ပေးခဲ့ပါတယ်။ဒီဗီဒီယိုစီစဉ်လေးမှာဒီအမျိုးသမီးကတော့ဤပညာကိုတီထွင်တဲ့သူဖြစ်ပြီးတော့သူဟာပထမအဆုံးစမ်းသပ်ဝတ်ဆင်တဲ့အချိန်မှာသူ့ရဲ့အမျိုးသမီးနဲ့တနှစ်သားအရွယ်သားလေးကိုခေါ်ထားခဲ့ပါတယ်။Jim ဟာသူ့ရဲ့အမျိုးသမီးဖြစ်တဲ့ Joy နဲ့သူ့ရဲ့သားလေးကိုပထမအဆုံးချိန်စမြင်ခဲ့တဲ့အခိုက်အတန့်လေးဖြစ်ပါတယ်။တကယ်ကိုမှဂျီနူးဝမ်းနည်းစရာကောင်းတဲ့အခိုက်အတန့်လေးမဟုတ်ပါလားခင်ဗျာ။ Okay, now how does this now how does this work? Come on, well, everybody. Gina, what are you able to see? She's pretty. I can see their whole face at one time. Like usually you just get little pieces of a puzzle. Yeah, and just piece the details together and remember for next time. Oh. Don't cry, you little baby. How do you feel, buddy? Just a little bit ဒူရီယာမြောက်တယောက်ကတော့မာရီယာဖြစ်ပါတယ်။ Не лаша пьян амаржла школа. Ши кан амаржск проблемы для ведерия.မရီယာဆိုတဲ့ကောင်မလေးကအသက်15နှစ်သားရှိသေးတဲ့မိဘမဲ့မျက်မမြင်ကောင်မလေးတစ်ယောက်ဖြစ်ပါတယ်။သူပထမအဆုံးသူ့ရဲ့မိဘမဲ့အကြောင်းကနေစတင်ထွက်ခွာတော့သူ့ရဲ့အသက်က16နှစ်သားရှိပါသေးတယ်။လမ်းပေါ်မှာနေနေရတဲ့အသက်16နှစ်ရွယ်မျက်မမြင်ကလေးမလေးတစ်ယောက်ရဲ့ဘဝကကြမ်းတမ်းမှာတော့အသေးချာပဲဖြစ်ပါတယ်။ခန္ဓာကိုယ်အစိပ်ပိုင်းတွေဖွံ့ဖြိုးမှုနှောင့်နှေးတဲ့ယောဂဖြစ်တာကြောင့်မလို့သူမရဲ့မျက်လုံးတစ်ဖက်ကလုံးဝကန်းနေပြီးတော့အခြားတစ်ဖက်ကလည်းအလင်းနဲ့အယောင်တွေလောက်ကိုသာမြင်ရတဲ့အခြေအနေရှိပါတယ်။ကံကောင်းထောင်းမှသာပဲစတီနဲ့လင်ဟန်ဒရစ်လို့ခေါ်တဲ့လင်မယားနှစ်ယောက်က
Maria ကိုမွေးစားခဲ့ပါလားလေ။အရင်နောက်တော့သူမကိုအမေရိကကိုခေါ်ဆောင်သွားခဲ့ပြီးတော့အမေရိကမှာအလွန်ကိုမှတွန်းကျင်လာတဲ့မျက်စိဆရာဝန်ဖြစ်တဲ့ဒေါက်တာမင်ဝမ်းနဲ့ကုသခဲ့ပြီးတော့သူ့ရဲ့မျက်စိခွဲစိတ်မှုဟာအရန်ကိုအန္တရာယ်များပြီး၃နာရီအထိကြာခဲ့တာပါ။ဒီခွဲစိတ်မှုအပြီးနောက်မှာတော့မာရီယာကိုသူ့ရဲ့မွေးစားမိဘတွေရဲ့အိမ်ကိုခေါ်ဆောင်သွားပြီးသူဟာအဲ့ဒီအိမ်ရောက်မှသူ့ကိုသူမှန်ထဲမှာပထမဆုံးအကြိမ်စမြင်မှုခဲ့တာပါ။သူမကိုကိုကိုစမြင်ခြင်းပြောခဲ့တာကတော့"ကျွန်မကအရန်လှတာပဲ"ဆိုပြီးဖြစ်ပါတယ်။ဒီကောင်လေးကတော့ Jonathan Jones ပါ Finally tonight, the moment delivering a rainbow of emotions. A student seeing the world in a whole new way. ခုနကတည်းကတက်ရောက်နေတဲ့ Jonathan Jones ဆိုတဲ့ကောင်လေးကကဘာကြီးကိုအယောင်နေနဲ့မြင်ဘူးတာပထမဆုံးအကြိမ်ဖြစ်ပါတယ်။သူဒီလိုမျိုးပထမဆုံးမြင်ရတဲ့အခိုက်အတန့်လေးကိုဗီဒီယိုရိုက်ထားခဲ့ပြီးတော့သူဒီလိုမျိုးမြင်ရတာကအကြောင်းရဲ့အုပ်ချုပ်သူ Scott Hansen ရဲ့ကျေးဇူးဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ဒီအကြောင်းအုပ်ချုပ်သူ Hansen ကိုယ်တိုင်ကလည်းကာလာတွေကိုမမြင်ရတဲ့ယောဂရှိနေတဲ့သူတစ်ယောက်ဖြစ်ပါတယ်။သူတို့နှစ်ယောက်လုံးကတော့ Carwood Minnesota မှာရှိနေတဲ့ Lakewood ဆိုတဲ့အထက်တန်းကျောင်းမှာနေကြတဲ့သူတွေပါ။ကျောင်းအုပ်ချုပ်သူ Hansen ဟာ Jones ဆိုတဲ့ကောင်လေးကိုကာလာတွေကိုမြင်နိုင်တဲ့အထူးပြုလုပ်ထားတဲ့မျက်မှန်တစ်လက်ကိုလက်ဆောင်ပေးခဲ့ပါတယ်။ဒီလက်ဆောင်ကြောင့်ပဲဒီကောင်လေးဟာကာလာတွေကိုပထမဆုံးအကြိမ်ဖြစ်စတင်ပြီးတော့မြင်ပူးခဲ့တာပါ။သူဒီမျက်မှန်ကိုပထမဆုံးစတက်လိုက်တုန်းကကာလာတွေကိုမြင်ရပြီးတော့ဝမ်းနေဝမ်းသာဖြစ်ပြီးငိုကြွေးခဲ့တဲ့ဗီဒီယိုလေးဟာနိုင်ငံတော်မှကြော်ကြားသွားခဲ့ပါတယ်။တကယ့်ကိုပဲသူကိုယ်တိုင်လည်းမျက်ရည်မစင်နိုင်အောင်ဖြစ်ခဲ့ရပါတယ်။ဒီတယောက်ကတော့ Christopher Walk ပါChristopher Walk ဆိုတဲ့ကောင်လေးကသူ့ဘဝတစ်ချောင်းလုံးကိုမျက်မမြင်အဖြစ်နေခဲ့ရတာပါသူဟာ Virginia ပြည်နယ်မှာနေထိုင်ပြီးတော့ငါးတန်းရှိပြီးဖြစ်ပြီးမွေးရပါမျက်စိအာရုံကြောဆိုင်ရာယောဂနဲ့မွေးဖွားလာခဲ့တာပါသူမွေးဖွားစဉ်ကလေးကသူ့ရဲ့အမြင်ဆိုင်ရာအာရုံကြောတွေကဖွံ့ဖြိုးမလာခဲ့ပါဘူးသူ့ရဲ့ညာဘက်မျက်လုံးကလုံးဝကိုကန်းနေခဲ့ပြီးတော့ဘယ်ဘက်မျက်လုံးကလည်းအလင်းရောင်ကိုမှိန်ပြပြလောက်သာမြင်ရတာပါချင်းချင်းလင်းလင်းပြောရရင်တော့သူကလုံးဝကိုမျက်စိမမြင်တဲ့သူပါသူ့ရဲ့အမေကလည်းသူ့ရဲ့သားလေးမှာဘာပဲဖြစ်ဖြစ်ရင်ဆိုင်မှုတက်တိမွေးလာခဲ့ပြီးတော့ခရစ်စတိုဘာမျက်မှန်တတ်ထားရတာဟာသူ့ရဲ့မျက်နာကိုတခုခုလာထိကြိုင်ပါဆိုလို့ကာကွယ်တဲ့အနေနဲ့တတ်ထားရုံသာဖြစ်ပါတယ်ဒါပေမဲ့သူအသက်12နှစ်အရွယ်ရောက်မှတော့သူ့ရဲ့ဘဝဟာတစ်စစ်ချိုးကိုပြောင်းလဲခဲ့ပါတယ်သူ့ရဲ့အမေဟာသူ့ကိုဝါရှင်တန် DC ကိုခေါ်သွားခဲ့ပြီးတော့အဲဒီမှာအထူးပြုလုပ်ထားတဲ့မျက်မှန်တစ်လက်ဖြစ်တဲ့ Eastside လို့ခေါ်တဲ့အထူးပြုမျက်မှန်ကိုဝတ်ဆင်စေခဲ့ပါတယ်။ဒီအထူးပြုလုပ်ထားတဲ့မျက်မှန်ရဲ့အကူအညီနဲ့ပဲ Christopher ဟာကျွန်တော်တို့အပြင်လူတွေမြင်ရတဲ့လိုမျိုးသူ့ရဲ့အာရုံထဲမှာအားလုံးကိုမြင်နိုင်ခဲ့ပါတယ်။ Christopher အနေနဲ့မျက်မှန်လေးကိုတက်ပြီးတော့သူ့အမေကိုပထမဆုံးမြင်ရတဲ့အချိန်ဟာမေရောသားရောနှစ်ယောက်လုံးအတွက်ဝမ်းနေဝမ်းသာဖြစ်ရတဲ့အချိန်အခိုက်အတန့်တစ်ခုပါပဲ။အခုတစ်ယောက်ကတော့ Anthony ဖြစ်ပါတယ်။I'm not normally one who's at a loss for words, but this is... Anthony ဟာ38နှစ်လုံးလုံးကိုမျက်မမြင်ဘဝနဲ့နေခဲ့ရတာပါ။ဒါဟာအမောင်တို့ကြီးထဲမှာလမ်းလျှောက်ရဖို့အတွက်တော်တော်ကြီးကိုမှကြာခဲ့တဲ့အချိန်ပါ။အခုတော့သူဟာ Eastside လို့ခေါ်တဲ့ခေတ်သစ်နည်းပညာတွေရဲ့အကူအညီတွေနဲ့ကျွန်တော်တို့ပုံမှန်လူသားတွေမြင်ရသလိုပဲသူတို့ရဲ့အာရုံမှာမြင်လာနိုင်အောင်လုပ်ဆောင်နိုင်ခဲ့ပါတယ်။ဒီမျက်မှန်ကအန်တိုနီရဲ့အာရုံကိုအထူးချိတ်ဆက်ထားပြီးတော့ဘေးပတ်လည်မှာရှိနေတဲ့မြင်ကွင်းတွေကိုအထူးပြုလုပ်ထားတဲ့ screen ပေါ်မှာပေါ်စေပြီးတော့ကျွန်တော်တို့မြင်ရတဲ့လိုမျိုးကြီးကြီးလင်းလင်းကိုမြင်ရစေတဲ့ဤပညာပါဒီအခိုက်အတန့်လေးမှာဆိုရင်အန်တိုနီကသူ့ရဲ့အမေနဲ့သူ့ရဲ့ရည်စားကိုပါမြင်နိုင်ခဲ့ပြီးတော့ပထမဆုံးအကြိမ်ဖြစ်ဘောလုံးခွဲကိုကြည့်ပူးခဲ့တာဖြစ်ပါတယ်ဒီ Eastside ဆိုတဲ့ဤပညာဟာနောက်ပိုင်းမှာမျက်စိမမြင်ရတဲ့သူတွေအတွက်ကိုပုံမူကြည်လင်တဲ့မြင်ကွင်းတွေကိုမြင်နိုင်စေဖို့အတွက်အဆင့်မြင့်တင်လေးရှိပါတယ်I didn't want to start crying then, that's why we're paying attention to the TV, but she's just beautiful to me, and it's actually the first time that I actually fully saw her face. I almost don't have the right words. I'd love to see my mother's face right now. Is there a picture of her we could pull up? Yeah, oh my god. So did you see that? Jesus did you see that? Did you see that? ဒီဗီဒီယိုလေးတွေကိုကြည့်ပြီးတော့စိတ်ထဲမှာကြည်နူးဝမ်းသာမှုတွေဖြစ်ရလား။ဂ
ကြည့်ခဲ့သမျှထဲမှာဘယ်တယောက်ကိုသင်သဘောအကျဆုံးလဲဒီလိုနည်းပညာတွေအသုံးပြုပြီးတော့သင်မျက်လုံးပြန်မြင်စေခြင်းနဲ့တယောက်များရှိနေလားအောက်ကကွန်မန့်မှာအကုန်လုံးဝင်ရေးပေးသွားလို့ရပါတယ်အားလုံးကိုကျေးဇူးတင်ပါတယ်နောက်ဗီဒီယိုမှာပြန်တွေ့ကြပါမယ်